ရှင်သုတော်ရှင်အက္ကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမူကောင်းမွန်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဖျာကြီးအမရပူရမြို့မင်္ဂလာရိပ်သာကျောင်းတိုင်၌15ရက်9လ62ခုနှစ်တွင်ဟောကြားဆုံးမတော်မူအပ်သောကိုခန္ဓာကိုယ်သုံးသပ်ဤနေအလုပေးတရားတော်ဗရမကြီးလောက်ကျန်ကြရတယ်လုံးဆုံးကြရတယ်ဆိုတော့ကျန်းမှတ်ပါဘာသာဘောမှာမနဲ့လုံးလို့ဆိုကြတယ်ရမယ်ဘွာလို့မှတ်ထားဘာသာဘောနဲ့ညာနဲ့လုံးလို့ရမယ်ဘွာဘုဖန်တော်ရှိရမယ်ဘုဖန်တော်ဒုက္ခဒုက္ခရှိရမယ်ဘုဖန်တော်မှာမြင်တတ်တော့အကမ်းပုဂ္ဂိုလ်လေးဆိုပြီးအန္တရာယ်ရှိတယ်လို့ဆိုပြီးဘုရားမှာမှာသူတို့မျိုးရဲ့ဓမ္မတွေအမှန်ရှိပါရဲ့တာနဲ့ဒီမှန်ကိုမမြင်သေးလို့ရှိရင်မျိုးလုံးကလည်းအတန်းမျိုးလာတယ်လို့မှတ်ရနော်မမြင်တော့ဆိုတော့ပြန်လို့ရှိရင်လည်းထုတ်ပြီးရဲ့အတန်းမျိုးပြောသွားတယ်လို့မှတ်ရဘုရားရောမတွေအန္တပုဒ်ပြန်ရှင်းနေမတော်ကြဘူးနဲ့သက္ကသစ္စာအတ္တသစ္စာသက္ကသရာပတ္တဗံဃရာငါးပါးမျိုးသို့ဒီအတ္တသရာယံပါလို့ဆိုပြီးအတ္တအတ္တဖြစ်နေပုဗ္ဗကသမတလည်းငြင်းငြင်းတော့လုံးဝဒီသက္ကသဝတုရှိနတ္တကမဆက်တဲ့ပုဂ္ဂိုလ်ဖြစ်ပြီးရောက်သွားတော့မှအာနာဒုက္ခမရှိမိဒ္ဒံကိုဆိုတော့မှတ်ထားရမယ်။အဲ့တော့ဒီဘာသာမှာဘုဒ္ဓမြတ်ကျောဒီဘာဝေဝသံဃိကိုကျောရမင်းမျိုးစုစုသုံးပါးသုဇာဆုံးမျိုးသူတို့ဘာသာမျိုးကိုသုဇာဆုံးမျိုးမဟုတ်ဘုရားရဲ့သုဇာဆုံးမျိုးကိုအလောင်းလာမှာပတ်ဖို့ဒီအမှန်ကြီးကအမှန်ဆုံးကြီးကဒီလိုလိုရမယ်ကတောင်းစီမရှိကိုနာမဆင်းအပ်တဲ့ဒီဘာဝကိုဒီရောက်ဆင်းမဆောင်ဆံကြတော့ဖြစ်ကြတယ်။ဘုရားတော်တို့ရဲ့အမှန်ရုပ်သာဖြစ်တာကိုယ့်ဘက်ကိုဘုရားတော်တို့ရဲ့မင်းရဲ့ဆိုးဆိုးကိုယ့်ဘက်မဖြစ်သေးတဲ့ပုဂ္ဂိုလ်ဟာလေမိုးရဟာတယ်လို့မှတ်ရမယ်။ကိုယ့်ဘက်မဖြစ်သေးတဲ့ပုဂ္ဂိုလ်ကဆိုးရ။ဟုတ်ပါဘူး။အဲဒါကိုယ့်ဘက်မဖြစ်သေးတဲ့ပုဂ္ဂိုလ်ကလည်းမိုးရဟာတယ်လို့မှတ်ထားတော့ဘုရားကိုသူစွမ်းနာတယ်။ဘုရားထတဲ့ဆန္ဒကြီးကအကောင်းဆုံးအဆုံးပဲ။အဆုံးပဲလို့ပြောတော့ဘုရားကလည်းပြန်ဆောင်ဖို့ဘုရားကလည်းပြင်နေတော့ကိုယ့်တက်ကိုသူစွမ်းပါဆိုတာ။မဆုံးဘူးဘုရားကဟောလိုက်နော်။ဘာမှမဟုတ်ဘူး။ဘုရားကသူစွမ်းလို့ဘုရားကဝန်ကြီးတယ်ဒီမှာတော့ဆိုးဆိုးကိုတော့ယဉ်ကျေးတယ်ဒီမှာတော့ဆိုးဆိုးတော့ဒီဆိုးဆိုးနဲ့မရှိတော့ကိုယ်ကမဆိုးဆိုးလို့ရှင်ဘယ်နဲ့သစ္စာကိုကြောက်ပြီးကြတာလားသစ္စာမရှိတော့တံဃာဝင်ဥပ္ပနာကိုထူးဘူးအတော်ဘိုးကနေဆော်လို့နေလို့မရှိတော့ဆိုတာမှတ်ထားကြပါဟုတ်ပါဘူးဒါဘာဆိုးဆိုးရမလဲဘုရားကိုသိစိုးသိဉ္ဇီပါရောဆရာမတ်နော်အဲဒါဘာသာငင်းဒီလိုမျိုးဆိုရဲလို့သိစိုးမျိုးကိုသိစိုးသာသံပါနော်ဘုရားကိုသိစိုးမှုကိုဒီပတ်ဆောက်တဲ့ဇံပါဆရာပြောခြင်းပြောမျိုးကြည့်ဘူးကုရုကောင်းမှာဟောဘူးကုရုကောင်းမှာဟောနော်ဘာသာငင်းပြောကြတာလို့ဘာရကံကရမေဘူးဒီစဉ်းစားပြုရကံကြောက်တာတဲ့ခံကြတာတဏှာရင်းနဲ့ဘောစံကရမေဘူးဒီဒီကံက
ဆိုင်မှာဘုရားရှင်ဘုရမကြီးကမင်းတို့တော့ကြောက်ကြညာကြာကိုယ်တွန်းကားနဲ့သူစစ်ဆေးကြရဲ့လားကိုယ်တွန်းကားနဲ့သူစစ်ဆေးကြရဲ့လားလို့လို့နော်ကိုယ်တွန်းကားနဲ့သူစစ်ဆေးတန်းကကြောက်ကြရဲ့လားလို့လို့ဆိုအဲ့ဒါမလို့ကြောက်တာကြောက်ရံသားကဆက်ပြီးကြည့်ကြလားဒီလိုမျိုးကိုယ်တွန်းကားဒုက္ခမှာအပန်းကစစ်ဆေးပါတယ်ဘုရားဆိုပြီးဆက်တယ်ဘောင်းတော်ကမြန်မာစစ်ဆေးတဲ့တပ်တွေဆိုပြီးငါဆောက်တော့တယ်မင်းစစ်ဆေးပုံလေးခန္ဓာကိုယ်ရောမပြောကမ်းတာစစ်ဆေးပြောကမ်းမှာဆိုတော့ဒီကလေးမှာနှစ်ဖက်ကံတော်ဆောက်ဆိုသုံးဖက်ဖက်တာတာဆောက်ပြီးစစ်ဆေးတယ်ခန္ဓာရင်းဓာတ်ရုပ်ရှိတယ်ဘယ်တော့ဘောင်းကဘယ်နဲ့ဒီကစစ်ဆေးလို့ဒီဆောက်တယ်ဘာကအလိုရောမပြည့်ဘူးဘဝအောက်ကျစစ်ဆေးကြတာကစစ်တာဘဝအတုပစစ်ဆေးစစ်ဆေးကြတာကဘာလဲစစ်တာစစ်ဆေးကြတယ်ဘဝဆုံးကအတုပကနာကြီးစစ်ဆေးလို့နေတာဘုံဘုံကြီးကဘဝမကွာလို့ပြောတယ်ဒီကကနေတယ်ဘဝကဘုံကြီးကလည်းနေတော့ဘဝလို့တော့မကြမ်းမှန်းကျင်းတော့ဒီကအနန္တကအနားမှာရှိသူကအလုံးစံငန်းသူရှိဘုရားတဲ့ဘုန်းတော်ကြီးကညတ်ဆရာရှင်ဘုရားကျောင်းကသူရမှာပတ်သက်လို့ဖြစ်ပါတယ်ရှင်ဘုရားဘောင်းတော်ဘုရားကိုဆရာမြတ်တဲ့ညတ်ဆရာရှင်ဘုရားကျောင်းဆောင်မှာသာညာအာရုံပုဂ္ဂိုလ်တို့သူရမှာပုဂ္ဂိုလ်တွေဖြစ်ပါတယ်ဘုရားကြောင့်ရှင်ဘုရားရဲ့သစ္စာမှန်ပါတော့ကျန်တာသုံးကမြူဒါကိုဒီလိုများတနာတော်ကဘုရားဟောကြားတော်မူပါလို့ဉာဏ်နာဘုရားကိုဆွတ်တော်လိုက်ဘုရားနဲ့ဆက်ဆံကြတဲ့ဘုရားရှင်ဘုရားကြီးကသမဏနဲ့ပုဂ္ဂိုလ်ရှိတယ်နဲ့ဘောရမယ်ကြောင့်ပေါ်ပေါက်လာတော့ဘုရားရှင်ဘုရားကြီးကတော့မင်းတို့ကောင်းကောင်းနားရက်သွားငါသက်သာစစ်စစ်ဘုရားဆရာကျင့်ကြမယ်ဆိုပြီးမိဘနာဘက်ကတောင်းပါလိတော့မှာဟောပါတယ်လို့ဒကာရမကြီးမှတ်ထားကြတယ်မြတ်ကွာလူတိုင်းမှာရှိတယ်ဌာနကိုယ်တော်မှာဩရတ္တကျွာဩရတ္တကျွာဌာနကိုယ်တော်မှာရှိတယ်ဒကာရမကြီးဌာနကိုယ်တော်မှာဩရတ္တဒကာဘက်ကဒကာဘုဒ္ဓဘက်ကဘောရတ္တမရဏံတိဒုက္ခဒုက္ခဆိုတော့ဒီဟာကအမှားကြီးဖြစ်ဒီကလာမျိုးကအမှားကြီးဖြစ်တယ်ဆိုတော့ဘောရတ္တကအမှားကြီးဖြစ်တယ်ဘောရတ္တကအမှားကြီးဖြစ်တယ်ခန္ဓာကိုယ်ရမှာမှတ်ထားဦးစမ်းခန္ဓာကိုယ်ရအိုရတ္တကဘယ်လောက်ရှိတယ်ဉာဏ်ကြီးဘောရတ္တကဘယ်လောက်ရှိကြလဲမလို့နော်ဉာဏ်ကြီးရှိတယ်လို့မှတ်ပါဘာကြောင့်လဲဆိုတော့ဘုရားမဆက်ဆက်ပြောလဲဘုရားဆက်ဆက်တော့နာငါးကတော့မလဲဘုရားဆက်ဆက်တော့အဲ့ဒါငါးကြီးဖြစ်တယ်ဆိုတာအမှန်တန်ဘုရားနဲ့ဆိုတာမှန်ကြတယ်ဘယ်နာမဖြစ်တာလဲဘုရားကဘုရားဘုရားကဘုရားရဲ့ဉာဏ်ကြီးဖြစ်ဘယ်လိုဘုရားဘုရားရဲ့ဉာဏ်ကြီးဖြစ်တာမင်းကလည်းဘုရားဘုရားတက်ပြီးဘုရားကဘုရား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 တက်ဘုရားရဲ့ဆန္ဒဘုရားဉာဏ်ကြီးပါလားဘာမှဒုက္ခနာဆိုရမှာ။ဟောဘာဒုက္ခမှမရှိဘူး။ဒုက္ခဒုက္ခကိုသိနေတာပါလားဆိုတာပေါ်လာ။ဘယ်လိုပေါ်လာ။ဒုက္ခဒုက္ခသိနေတယ်လို့ပေါ်လာတယ်လို့မှတ်ချက်တယ်နော်။ဒုက္ခဒုက္ခကိုသိနေတယ်ပေါ်လာတော့ဟောဒုက္ခဒုက္ခပဲခန္ဓာဆိုရမှာရုပ်ရှင်နဲ့လုံးကုန်ကုန်ရဒုက္ခဒုက္ခလို့သရဝိဒုက္ခဒုက္ခသရဝိဒုက္ခဘုရားကမရဏံဒုက္ခဒုက္ခသရဝိဒုက္ခဆိုတော့မင်းသိတယ်မှတ်တယ်ဘုရားဘုရားကဒါကယုံနာမဟုတ်လားဘုရားကဘုရားရဲ့ယုံနာဘုရားကဘုရားရဲ့ယုံနာအခုဘုရားနာမည်ရဲ့ယုံနာမျိုးမှတ်လိုက်ကြစမ်းပါဒါကဘာဖြစ်တဲ့ဘုရားရဲ့ဘုရားတဲ့ဘုရားဘုရားတဲ့ဘုရား
ဒါတွေစုနေတယ်လို့သိချင်မှတ်ပါနော်အဲ့ဒါသမ္မာလိုက်တော့အာဘုရားဘာသစ္စာမှမရှိဘူးဘုရားနာကြတဲ့ဒါရဘုဒ္ဓသစ္စာမရဏဘုဒ္ဓသစ္စာဆိုဒီသစ္စာတွေကရှိနေပါလားဆိုတော့ဒီသစ္စာတွေမတွေ့ဘူးသစ္စာဘုရားလည်းဆိုတော့အဲဇောမရဏဘုဒ္ဓသစ္စာသိတာဘုရားကမေတ္တာသစ္စာလေးလက်ရှိမေတ္တာသစ္စာလေးနော်ပြောလိုက်ကြတာလည်းမကသစ္စာလေးပေါင်းတာဟုတ်ပါဘူးဇာမရဏကခန္ဓာကိုယ်ကအပြည့်နဲ့ရှိနေတာကဘာသစ္စာဒုက္ခသစ္စာဒုက္ခသစ္စာလို့ရှိနေလို့သိတာတွေကဘာမကသစ္စာလေးတဲ့အဲ့ဒီတော့အပြန်သုံးလိုက်ကြတာကျတော့သုတ္တမံသံဃာမြတ်ဗျာရဲ့ဇာမိတ်ဆွေတရားကောင်းကိုပေါ်တာဘုရားကလည်းပေါ်တယ်ဘုရားဘာလို့ဒါကြံဒီလောကသစ္စာကိုဖြစ်ပြုံးပွားအတန်းသုံးတာအတန်းဆင်ញင်ကြပါဆိုတော့ကဘုရားရဏတဲ့ဆိုဇာနတ်နှစ်ခုဝါဇရာဘုဒ္ဓသစ္စာမရဏဘုဒ္ဓသစ္စာဆိုတော့ဇာနတ်ခုကဘဝမြတ်လာပါလိမ့်မယ်လို့လို့မင်းတို့ဖတ်ပြီးတော့သုံးတာဆင်ញင်ကြကြပါဆိုတော့မှအဘုရားသိရတဲ့တရားနဲ့ဆိုခန္ဓာကလာတာကိုသိရဘုရားသိရတဲ့တရားနဲ့ဆိုခန္ဓာခန္ဓာကလာဘာကြောင့်ခင်ဗျားတို့ခန္ဓာကလာတယ်လို့ဆိုရတာသိလားခန္ဓာရဲ့မှာမှာသိဆိုတဲ့သိဆိုတဲ့သိတဲ့သိဆိုတဲ့သူကခန္ဓာဖြစ်လာဟုတ်လားခန္ဓာရဲ့ပါလာဒါကဘုဒ္ဓဘာသာလာကြလို့မင်းမနဲ့ပြောကြအလားခန္ဓာကလာတယ်လို့ဆိုတော့ဒီသာမတ်တော်မှာဘုဒ္ဓကဒုက္ခဒုက္ခခန္ဓာကတမှုရယ်ဆိုပြီးကြမ်းတယ်ဟုတ်လားပြန်လားပြန်ပါဘုရားလောကမတ်ကဖြစ်ဘုဒ္ဓရဲ့ဘာသာမှုရယ်ဒုက္ခသူ့မြေတဲနေတာနောက်ကဒီခန္ဓာကြီးကဉာဏ်လူဉာဏ်ရဲ့သဘောကိုလာကြည့်ရတာဟုတ်ပါဘူးအဲဒါကြောင့်ဘုရားကိုသတိပါရပါတဲ့သံတလေးလေးဘုရားကိုသတိပါ။ဘာသာကဘာနာ။နာမရမဥရတ္တကြီးကဥရတ္တကြီးကတော့ဖြင့်အခုကိုယ်အိုးနေတာမြင်ဆင်းလို့ရှိပါဘူး။ဘုရားံဒေရမေဆိုရတဲ့ဘုရားကမြေကြီးလက်ခံမလို့ဘုရားလည်းမဆိုရတဲ့ဥရတ္တကြီးကပါနေတယ်ဒေလို့မဆိုရတဲ့ဒီကြီးကဖြင့်ဒီတော့ဒီဥပ္ပေဘောကလာတယ်။ဟုတ်ပါဘူး။ဟင်ဗျ။ဟုတ်ပါဘူး။ဥပ္ပေဘောကလာ။ဟုတ်ပါဘူး။ဒါကြောင့်ဒီဝါရမရေခန္ဓာကလာတယ်ဆိုတော့ယခုခန္ဓာငါးပါးကလာတယ်။ဟုတ်ပါဘူး။ခန္ဓာငါးပါးကလာတော့မသိစေ။ဒီခန္ဓာများ။ဘောရမတွေကနတ်ခန္ဓာပေါင်းတယ်ဇမခန္ဓာကောင်းတယ်ဘုခန္ဓာကောင်းတယ်ပုဂ္ဂိုလ်ရဲ့မန္တခန္ဓာကောင်းတယ်လို့မင်းတို့သက်သက်ဆံမှာခံလို့ရှိရတယ်ဘုရင်ရဲ့အရှင်ဘုရားရဲ့ဘုရင်ရဲ့မိုက်ကိုပေါ်လာတယ်လို့သံဃာတို့ကဘယ်လိုဆိုကြမိုက်ကိုပေါ်လာခန္ဓာကလာတယ်လို့ဆရာကဟောတာလားဟုတ်ဘုဒ္ဓဘောကလာတယ်။အခုဘုသန္တာရှိတောင်းတဲ့ပုဂ္ဂိုလ်နတ်ခန္ဓာရှိတောင်းတဲ့ပုဂ္ဂိုလ်ဇမခန္ဓာရှိတောင်းတော့ဒုက္ခဒုစရာရတာပါလို့ဒီလိုကမျိုးကဘုရားတော်ကလည်းပဲဒုက္ခဒုစရာရတာပါလို့ဒီကိစ္စမိတ်တာနဲ့ဒီလိုဒီကနေဆက်ဆဲလိုက်ကြမှာမဟုတ်ဘူးပေါ်လာဒီကနေဆက်ဆဲလိုက်ကြမှာအိုးခန္ဓာများရှိတောင်းတဲ့ပုဂ္ဂိုလ်ပါဒီကံဉာဏ်ကဒီကံဉာဏ်ရောဒီကံဉာဏ်ချောက်နောက်ဘဝလူချမ်းသာနတ်ချမ်းသာဇမားချမ်းသာဒုရမြတ်မှားပြီးတမ်းမိကြတဲ့ပုဂ္ဂိုလ်ကဒုက္ခဒုစရရရကြတယ်။ဘယ်နဲ့ဆိုကြ။ဒုက္ခဒုစရရ။ဒီကံမောက်တော့မျိုးရှိသေးတယ်။ဒုက္ခဒုစရဆိုတာအလုံးစုံဓမ္မတွေမှတ်ထားတဲ့စံပါ။စံပြင်းရမယ်အလုပ်။ပိုင်းမှန်မှန်ကန်ကန်ကြည့်က
တင်မင်းနေတော့မင်းနဲ့ဒီမနေတော့ဘူးကွာဒီလိုထားရမယ်ဆိုရင်အရယူခြင်းတဲ့ဘောပေါ်လာလို့ရှင်ရှင်ဒုက္ခမကြုံဆောင်တယ်ဒီကြဲ့နေတဲ့ဒိဋ္ဌိပဲဆိုတဲ့ဒိဋ္ဌိဟာရှင်မဟုတ်ဘူးမဟုတ်ဘူးအဲ့ဒါကြောင့်ညမိုးပါတော့နောက်ကဝရမကြီးအမေကဩရဒိရဒတရားကြီးရှိဘာကလာတော်ရင်းနေလို့ရှင်ဘယ်နဲ့ရှိရမလားအခန္ဓာရှိလို့ဒီမှာသိမှန်ပါဘူးဩရဒိရဒတရားနဲ့ပြောပဲဒီကောင်သိမှာပဲခန္ဓာရှိရင်ရှင်ကအနာရှိနေလူတိုင်းမှာဘုံမှာအောင်မှာပဲဆိုတော့ညမို့လူတွေလားဟုတ်ပါဘူးအဲဒါကြောင့်ဘုံကဓမ္မတွေဘုရားဗုဒ္ဓညာညာကတတ်တာပြုစုကြတော့ဘုရားညာကဟောတာပြောတတ်တယ်ဆရာငါမရှိဘူးနော်ဆရာကောင်ဆရာကြောက်ပါကွာညမို့ဩဘောရှိတောင်းတော့ရှိတောင်းတတ်တဲ့လမ်းပြန်နေပြီမားရနေကြလို့ဆိုရင်မင်းတို့ဒုက္ခရောက်ပါလိမ့်မယ်ဆိုတော့ဆံပေါ်လာပြီပေါ်ပါတယ်ဘောလာဘိုင်းဝါရမတို့ဘုသူကြကလားဘာသာဒါကဘေသန္တာမျိုးနောက်ကခင်ဗျားတို့ရရင်ကောင်းနေမှာသင်ကြတယ်ဘုသန္တာကဘောဘေသန္တာရတော့မကောင်းဘူးဆိုတော့သဘောပါဗလားဘယ်နည်းကမကောင်းပါလဲလုံးလို့အမေရှိဖြစ်ဖြစ်တဲ့ခါကြတော့မှာဝါရမတို့ဘုသူရာသူဆောင်းလာဘုရားဟောတာသံဃာရဲ့ဘုရားတာဆိုတာသဘောကျဟောတာဒါကြောင့်ဘုန်းကြီးတို့ရောက်ရင်ဘုရားကြီးဒီဘာမျိုးကိုမှပြစ်ထားတာလို့တက်ကြံခံဘုရားဘုရားလာကြတာသံဃာဟောတာပါဗျာအနာဒုက္ခလို့ပြောလို့ရှိရင်ဘုဘောဘောလက်ခံတဲ့ကြွားတယ်။ဘယ်မှာလဲ။အနာဒုက္ခလက်ခံမှာ။ဘုဘောလက်ခံတဲ့ကြွားဆိုတော့ဒုက္ခနာနာကံကဇမခံတာကြီးဇာရမတွေသက်သက်ကလာမှာမညစ်ကြပါနဲ့မတောင်းကြပါနဲ့။အနာစုံရင်းရုပ်သောဆိုတာလူရှိကြပါစိတ်တောင်းကြပါလောအောင်အဖြစ်ကြတာဆိုတော့ဇာဘုန်းကြီးရဲ့တုံ့ပြန်အနာရှိဘုဒ္ဓေကမှာကျန်ဘုရားဘုဒ္ဓေကလာကြတဲ့ဘုရားဒီလိုနောက်ကျန်သုံးသပ်ပါကွာနောက်ကျန်သုံးသပ်ဆုံးပါဆံဘုရားဆံတော်ကလာဟင်းတောင်းလို့တဲ့ဒီကံကရတဲ့ကမင်းတို့ကြားလို့ပြောခြင်းချင်းဘုရားကလာဖြစ်စေ။ကျမ်းစာပါ။နော်။ဘုရားနာရမိုးပေါ်ကြမှုရှိ။ဒီကရလာကြုံဆိုတဲ့လက်ရဲ့ကျောင်းရင်းဆိုတဲ့ဓမ္မကိုကျွေးပြန်ပြီ။ဓမ္မကျင့်ကြလမ်းကောပေါ်လာ။ဓမ္မကျင့်ကြလမ်းကောမပေါ်ပါဘူး။ဒါကြောင့်ဒီခြေကောင်းမှာဘုရားရှင်ကရဟဇီဘုရင်ကမှနောက်ဆုံးနေနေတယ်ဆိုတာမပြောရဘူး။ဘုရားဆုံးမမလားပဋိစ္စသမုပ္ပါဒ်အဲဒီဘုရားလာကြတဲ့မိုးရဆိုင်ကြတာဓမ္မတွေခန္ဓာကလာတယ်ဘုရားသာသီခန္ဓာဟုသခါလက်တော်ဆရာကြီးကျောင်းဆရာကြီးပြောရစမှာဒီခန္ဓာကမိုးပေါ်ကျလာသူဖြစ်ဆိုတဲ့ကျောင်းရဲ့ရှိသေးကလားဆိုတာပြောရတော့ဘောတဲ့ဓမ္မတွေသူဆုံးတက်နာတာခန္ဓာဘယ်ကလာဘုရားတရားတော်ဆူရမ်းတက်နာကခန္ဓာလုံးလိုက်ခန္ဓာလုံးလိုက်လို့အိုသူနဲ့ဇတ်သိမ်းကြရသိမ်းကြရံမိုးတဲ့အိုသူဘယ်ကလာခန္ဓာဘယ်ကလာဘုရားဘုံဘွားဆူတန်းတက်နာကလာညံ့မလားဘယ်ကလာဘုရားသုတောင်းတဲ့ဇနာကလာတယ်ဆိုတော့သာမသိဘူးဘောဘောအဲ့ဒါကဇနာတော်တော်ရင်းကြတယ်တရားဒါကဇ
အနာရဓမ္မရိယသစ္စာခန္ဓာကဒုက္ခသစ္စာဖြစ်ပါကြနာပါလေ။ဆုံးနမ်းလား။အဲ့ဒီတော့မင်းတို့ဗမ္မာပြန်ပြီးသုံးသပ်သမ္မာကွာတဲ့နောက်အရင်ကြည့်ကြကျင့်ကြတရားပေါ်ပါလေ။ဗမ္မာပြန်ပြီးသုံးသပ်တော့မှကျင့်ကြတရားပေါ်လာ။နော်။ဒါကြောင့်ဒီနေ့ဘုရားတို့ဉာဏ်ပြန်ပြီးသုံးသပ်ဆိုင်တာဘုရားကြီးဘယ်ကျောင်းမှာတော့ဆိုတော့ဉာဏ်ရပါဉာဏ်ဥပ္ပံလို့ဆိုတယ်ဉာဏ်ဘယ်ကျောင်းမှာဟောပါဉာဏ်ဥပ္ပံကိုဟောမယ်ဆိုတော့ဘုရားမတွေကျင့်ကြံဟောလိုက်မယ်ဆိုတော့သူသူချက်ချက်မှတ်ပါကျင့်ကြံဟောလိုက်မယ်တဲ့ဒါကြဖြင့်ဝိတ္တနာရီသားလို့ဆိုလို့ရှိရင်တရားဓမ္မကိုခန္ဓာစုကြောင်းပဲဆိုတော့ပြန်ချတော့နော်ခန္ဓာစုကြောင်းပဲဆိုတော့မသိကြသေးဘူးသိကြပါဘူးဒါဖြင့်အများတို့အားလုံးကိုပဲပြန်ပြလိုက်ပါဘာလို့လူတို့ဘာလို့ကြံကြဘယ်တော့လို့ကျင်တဲ့တဏှာနဲ့တော့သွားကြည့်ကြတာအပြည့်ရပါလို့ငါပြည့်ရပါလို့မတောင်းလိုက်ပါနဲ့တောင်းလိုက်လို့ရှင်ခန္ဓာရပါလိမ့်မယ်ခန္ဓာရရင်ဥဒ္ဓလိုက်လာပါလိမ့်မယ်ပြန်မလားပြန်ပါခန္ဓာရရင်ဒါကြောင့်ဆရာကဥဒ္ဓဘောကလားခန္ဓာကလားခန္ဓာဘောကလားသုရံတနာကလားပြန်ကခန္ဓာဘောကသုရံတနာလားအဲ့ဒါကြောင့်ဘောင်တတပရိစ္ဆာန်ကရှိစံပါရှိစံပါနော်ကြည့်လိုက်တော့ပရိစ္ဆာကွာမှာရှိမှာဖြစ်တယ်။ဇာမရဏလည်းပါဘူး။ဇာမရဏကိုကြည့်ရစမ်း။ဒါဥဒေရောမှာလား။ဟုတ်ပါဘူး။ဒီလိုလိုလို့တော့ဘုရားလာကြတဲ့နေ့တော့မှာဇာတိခန္ဓာလာလား။ဟုတ်ပါဘူး။ပါဘူး။ပါဘူး။ဇာမရဏတဲ့ပရိစ္ဆာမျိုးကရှိမှာဖြစ်တယ်။ဟုတ်ပါဘူး။ပရိစ္ဆာကမှာဇာမရဏပါဘူး။ပါဘူး။အဲပရိစ္ဆာကမှာရှိရင်းနံပါတ်ဘုရားကမှာကြည့်ပါဇာမရဏပါပါဇာမရဏဘယ်ကလာကြုံဆိုတော့ဇာရမကိုကြည့်တဲ့တိုင်းနဲ့အိုပြေပဲညမလို့ပြန်လိုက်တော့အဲ့ဒါဇာတိကလာတော့မဖြစ်ခင်ကခန္ဓာရပါတယ်လို့ဇာတိကခန္ဓာ၅ပါးရှိတာဘယ်ကဇာမရဏဘယ်ကလာတော့ခန္ဓာဆိုတာပြိဿမ္ပတ်ဆက်ထမှာတော့ဘုရင်ဆိုပါလေဇာတိကခန္ဓာ၅ပါးပဲဟုတ်ပါလားသာဓုကခန္ဓာ၅ပါးပဲဆိုတာပရိစ္ဆေဝင်ကကြည့်တဲ့ပုဂ္ဂိုလ်များမှာရှင်းလို့လမ်းလို့ပဲမြတ်ပါလိမ့်မယ်နော်အဲဒီသာဓုဆိုတဲ့ခန္ဓာဘယ်ကလာသလဲမေးတဲ့ခါကျတော့ဘုရားကဟိုကံဒီဝရရှုပ်နေတဲ့ပေါ့ဟိုတဏှာကလာတယ်လို့နောက်ဆုံးပြောလိုက်တော့မှတတ္တိယအဲ့လာပြီဘုရားကံရောကံရဲ့တဏှာရဲ့မတွေ့ဘူးလားအဲဒီတဏှာကလာသိမလားဘုရားကဘာရေးတာလဲဆက်ပြောရလားမဟုတ်ဘူးနော်ညာနဲ့မြင်ရလားအဲ့ဒါအဲ့ဒီစာထဲမှာမြင်တယ်ခန္ဓာမှာလည်းပြောလိုက်ရင်ဒီတိုင်းပဲဆိုတော့ဒီကအကျင့်ပါမကျင့်ဘူးလားဟုတ်ပါဘူးအဲ့ဒါသမဂ္ဂမှာသုံးတယ်ခန္ဓာကိုသုံးတယ်ဆိုတော့နော်ဒီသုံးတာမှာကျင့်နေတဲ့စိတ်ပေါ်နေပါရင်းနေတဲ့ဘောမှာရှင်မင်းရှာမယ်ရှင်မင်းရှာမှလမ်းဆုံးမယ်ဟုတ်ပါဘူးရှင်မင်းရှာမှလမ်းဆုံးမှာရှင်းနေတော့မဖြစ်သေးဘူးဒီရှင်မင်းဟောပြန်တော့ပฏิတော်မှာကောင်းရံပြန်ပြီးတော့သုံးတတ်ခွင့်ပါဟုတ်ပါဘူးရှင်ကြားခလားဟုတ်ပါဘူးဒါကြောင့်ဒီကနေ့ပတ်ကြတစ်ခေါက်ပြန်ပြောပါမယ်ဇာမရဏဘယ်ကလာတော့သာသနာ့ဆရာပရိသတ်ဘုရားကောမှာပါပါသာသနာ့ရာဇိ့အဲ့တော့ရာဇိ့ကလည်းခန္ဓာ၅ပါးအဲ့ဒီရာဇိ့ဘယ်ကလာတယ်လို့ချုပ်နေမှာဆိုတော့ရင်းကြက်ကြက်ပြောလိုက်တဲ့အခါကျတော့သနာကလာသနာဥပါဒံကံကိုသတ္တဝါကောမှာပါဦးလားအဲ့သတ္တဝါကောမှာပါတော့ဒါသနာကလာတာဥပါဒံကံကိုဆိုတော့သနာကြီးလို့ဖြစ်တာကိုသနာမရှိဘူးပြန်နိုင်တော့ဘာရလာသူကြီးနဲ့နောက်ကတရားဓမ္မကိုသုံးသပ်ဆိုင်တာပေါ်ကြပါသူကြီးနဲ့သုံးသပ်ဆိုင်တာကိုမှတ်လို့ကြံ
။ဘာလို့ဒါကဒါရမတွေမှာယခုကြည့်သွားပြီ။ဒီလိုသုံးချက်ကြည့်သွားပြီ။ဘုဒ္ဓသာသာတိသံဃာကလာတဲ့သာတိသံဃာပဲကလာမှုဝါသနာကလာတဲ့စုဆောင်သနာကလာတဲ့ဘုရား။ဘဝတမန်ကဘုံဘဝတမ်းတယ်ဘဝတမန်ဆိုတာနော်တစ်ခါပြန်ပြီးတော့နည်းနည်းသုံးတော့ပေါင်းกว่าတဲ့ဒီသနာလည်းမိုးဖို့ကြမဟုတ်ပါဘူးဓမ္မတွေသနာလည်းမိုးဖို့ကြမဟုတ်ပါဘူးသနာပဲကလာတော့ဆိုတော့အိုးမင်းတို့ကြည့်တာကွာတဲ့မျက်နှာမှာကွာမှာဆိုအင်္ဂါကူရထားတဲ့ခန္ဓာကြီးပါရလို့ပေါ်လာမင်းနာမဝါဒရကဝိညာဏသရဏဖတ်တဝေဒနာမူလဓမ္မတို့အဲခံအဲရထားတဲ့ဥစ္စာကြီးဒီကမြတ်တဲ့နေလို့သနာကုန်တာရထားတဲ့ခန္ဓာ၅ပါးကိုပါတော့မြတ်တဲ့နေတော့သနာလာသနာလာလို့ဇာတိခန္ဓာပြန်ရဇာတိခန္ဓာပြန်လို့ဥစဉ်နဲ့ကြည့်ရခြင်းညဆိုတော့ဆက်မြင်သွားတယ်ဟောကြတဲ့ခြင်းရမောရဲ့ဥပ္ပေဘကလာတယ်ဘာဖြစ်တာဇာတိကံကဘယ်ကလာသုရံတဏှာကလာတယ်ဆိုတော့မတူကြသေးဘူးလားသုရံတဏှာဘယ်ကလာတယ်ဆိုတော့ဘာရမလို့မျက်နှာလာတော့မျက်သက်ခံကြရတာမျက်သက်ခံကြရတာလာတာမျက်နှာမှာတရားတွေကိုမျက်သက်ခံကြရတယ်ဘောကြမျက်နှာမှာတော့မှာပါတဲ့ခန္ဓာ၅ပါးကိုသာရဇုံကသီရပါတာကလာသူ့ကိုသက်သက်ကနာပေါ်လာကျွမ်းလာသူ့ဟက်ကလေးသူ့ကိုသီရပါတာသီရဆိုတာသက်သက်ပါတာဆိုတာပါရတော့အဲ့ဒါညဏ်နံပါတ်ကမှရှိတယ်ခန္ဓာ၅ပါးဝေမြန်နာဟုတ်သလားငါဖတ်တာဝေမာဆိုတော့ပေါင်းလိုက်တော့ခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးပါရမှပြန်နှစ်သက်ပြန်ပြန်ပြီးလာတော့ကနာဒါဖြင့်ဒီလိုလုပ်ကြကြတော့ဟုတ်တယ်နော်ဘာသာကျားနှစ်သက်ကျားလာတဲ့ကနာမှန်ပါပါဘုရားဒီကနာပဲလာဘာသာကျားနှစ်သက်ကျားဆိုတာဘယ်သက်ပါလဲဘုရားဆရာမကအဲညနံပါတ်တစ်ခုလောမနေ့ကနာ၅ပါးခုရတဲ့ကနာ၅ပါးပဲပေါ်လာညနံပါတ်တစ်ခုလောဟာခုရတဲ့ကနာ၅ပါးခုရတဲ့ကနာ၅ပါးဆိုတော့မှတ်မိကြလားအဲ့ဒီခန္ဓာ၅ပါးခန္ဓာရဲ့မဆိုတော့ဘူးနှစ်သက်ပါရခြင်းကတဏှာလာပြီကျမ်းပါဘုရားတာတကခန္ဓာနှစ်သက်เสียကြောင့်တဏှာလာပြီဟောကြခန္ဓာနှစ်သက်เสียကြောင့်တဏှာလာပြီခန္ဓာနှစ်သက်เสียကဘယ်ကွက်ပါလဲနမနဲ့ကွက်တဏှာလာတော့ဘယ်ကွက်ရောဘယ်ကွက်ရောသုံးကြကြောင်တဏှာရှိလို့ပဲတဲ့အဲနောက်ခန္ဓာမပေါ်ဘူးလားပေါ်ပါဘူးဒါရဘိုးကွက်ဆက်ရောက်မလားရောက်ပါဘူးအဲ့ဒီဘိုးကွက်ထဲမှာပဲဥပ္ပတ္တိကမရှင်းရဘူးရှင်းရအောင်အဲ့ဒီကံကမပေါ်လာဘူးရှင်းမလားအမှန်တန်ဖို့တန်တော်ပြီဓရမတို့ပုဗ္ဗန္တာပြန်သုံးတတ်နီးနော်သုံးတတ်တတ်ကြပါရန်သုံးတပ်ပေါင်းဥဒေသေးကလာတယ်။ဓာတုခန္ဓာသေးကလာတယ်။အဲဒါကသုရံကနာပဲကွက်မှာပါလေ။နံပါတ်၃ဘုရားကသုရံကနာနံပါတ်၃ဟိုဓာတုဆက်ကြည့်တာ။ဘုရားကနာကလည်းဘယ်ကလာပါလဲမျိုးဆိုသင်္ခရာမင်းကြီးကလည်းဘောရာဘုရားသူရသစ္စာပါဒပါရဇသစ္စာပါရဇဆိုတဲ့ခန္ဓာဟလာဒီကက်ကဘာပါလဲနံပါတ်နဲ့ဟိုသူနံပါတ်၁ကိုမထည့်တော့ဘူးပါကြမလားအေးဒါကြအာဒါဖြင့်ဒကာရမတွေငါခန္ဓာမှာနှစ်သက်ကြာပြီးရပါတာဆိုတော့ပြီးရတာနှစ်သက်ကပါဒကပါရတာနှစ်သက်ဆရာပါရဆရာဆိုတဲ့ပါရဆရာမဟုတ်တော့နှစ်သက်ပါရနေတော့ကတဏှာလာတယ်။ရမလား။အဲဒီမှာဒီရတာတဖြစ်တဲ့တဏှာကြောင့်ဆိုတော့ခရကဘွာတဲ့သက္ကုံတော့ဘူရဥ္ပံတတ္တဥ္ပံအစ်သူပါတဏှာပေါ့ကွာ။ညလုံးပါရတဲ့ဆံနှစ်နမကွာနှစ်နမကွာတဲ့ညလုံးမပါဘူး။ညလုံးပါရတဲ့တဏှာလား။ဟ
ဘုရားနာကာယလို့ဆိုတာနှကောင်းကာယလောကာယဘုရားကာယသစ္စာကိုကာယအဲတဏှာလာတော့ပါရစီသင်္ကန်းကြရလာတဲ့တဏှာပါကျင်းမှာဒါကမြေပြန်သုံးဖြည့်သုံးဖြည့်လေးဖြည့်လေးဖြည့်တဲ့လေးရမှာပဲဥပ္ပဒိကဝင်လာရင်ကျင်းမှာမြေပြန်ပါဖြည့်တယ်သုံးတဏှာဖြည့်တယ်သုံးတဏှာကြောင့်လေးသာတိခန္ဓာငါးပါးမလားအဲဒီခန္ဓာငါးပါးလေးရဆက်နိုင်ရတာလေးရမျိုးကြီးလေးရကဥဒိနဲ့ဆက်ပင်းတာမင်းကအဲ့ဒါကြောင့်လမ်းကြံတော့လည်းကိုယ်အရှင်တိုင်းပြောတာလမ်းမှာလာလို့ကဥဒေသေးရလာတော့ဇာတိခန္ဓာ၅ပါးကဇာတိခန္ဓာ၅ပါးကမိုးရွာကြလားအကြောင်းရှိသလားဘောရပါလားသောတဏ္ဍာန်ပါဘုရားတဏ္ဍာန်ကလည်းအလိုလိုပေါ်တော့မိုးရွာကြလားဆိုတော့သင်္ခါမဇာဆိုတော့ခန္ဓာ၅ပါးကပြန်လာပေါ်သေးလားပေါ်ပါဘုရားကသမဏေကဆိုတော့ဘယ်ကော့ပါလဲ။နမောနဲ့ကော့ကလား။ဒါကနမောနဲ့ကော့ကိုမကြည့်လို့ခဏဖြစ်တော့သိကြရမို့လို့။မှန်ပါဗျာ။မကြည့်ဘူး။မကြည့်လို့ခဏ။မှန်ပါဗျာ။ဘုရားငံကွာစိတ်နေတယ်ဆိုမကြည့်လို့ခဏတော့သူ့ကိုဘုန်းကြီးကဒုက္ခဒုက္ခဖြစ်မို့ဖို့ပဲလို့တော့ဟမ်။ဘယ်လိုမှသူစဉ်းစားကြတယ်နဲ့သက်တရားကိုသိရတယ်အပတ်စီစဉ်နေခင်ဗျားတို့ကတော့ပြန်ဒုက္ခကသွန်းနေတဲ့တတ္တဝါတက်တဲ့ခုဒုက္ခဒုက္ခနေတော့ဘယ်သရက္ခတက်ဆိုမှန်ဖြစ်တယ်ဒေဝိသာမန်နဲ့ရက်ဆဲလို့ရပြီးတော့ဒါရမယ်ဆိုတာမသိပါဘူးလားအေးဒါကြောင့်ဒကာရမလေဘယ်မှာပြန်ရမှာတော့ဆိုတော့ဒကာရမလည်းမှသင်္ကန်းသင်္ကန်းနှုတ်ကြတာကပထမဒုတိယကွဟုတ်ဘူးလားသင်္ခါရနဲ့တော့ကဘုရားကဆိုတာသာဝရှိရတယ်ဝိညာဉ်ကသာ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 အဲဒီခန္ဓာ၅ပါးရှိတဲ့အတွက်မစွန့်နိုင်ဘူးလားခန္ဓာ၅ပါးရှိတယ်အဲဒီခန္ဓာ၅ပါးကိုဘုရားတို့ဘုရားတို့ကသစ္စာလို့ပြောသုခသစ္စာလို့ပြောအဲဒါဒုက္ခသစ္စာမသိဘူးမတည့်ဒီစံတော်နေမှာပါအမှန်ပဲဘယ်နဲ့လဲဒီဘုရားကဒုက္ခဒုက္ခမဟုတ်တော့ဘူးခင်ဗျာမင်္ဂလာဖြစ်နေမယ်ဆိုရင်မောင်ကမျောဘူးဒါကြောင့်တတ္တဝါတွေကဒီမှာကနေသူရှင်းမှတိုက်တယ်မှန်ပါဘူးနိမ့်နံပါတ်ကသူရှင်းမှသာဒီမှာမောင်ဖြစ်ရင်တိုက်နိမ့်နံပါတ်ပြန်ပေးမယ်လို့ပြန်ပေးမယ်လို့ရှင်းတယ်သွားလို့တော့ဥဒိနေရေဆက်တယ်မှန်ပါဘူးဘာကြောင့်ဒါပြန်ပေးရနိမ့်နံပါတ်ပြန်ပေးရမယ်လို့ဒါကြောင့်ဘောရံကရမေကြီးကသင်္နနာဟောသင်္နနာကမဆွေမျိုးမင်းတကာဓမ္မကြီးသူပြောင်းမှာပြုတ်ကိုယ်ရေမန္တနာကြီးချင်းအဲဒီခန္ဓာကြီးသစ္စာပြောင်းပြောပြစမ်းမှာဒုက္ခသစ္စာပြောင်းပြောပြလိုက်ပါကွာဓမ္မမင်းသင်္နမင်းလည်းရောက်ပါတယ်သင်္နာတနာရလည်းရောက်ပါတယ်ဒါသစ္စာဒုက္ခသစ္စာမှာပြောမပြောလို့ရှင်နေသင်္နမင်းမင်းကိုယ်ကြည့်ရတာမရောက်ပါဘူးဒါကြောင့်မင်းညာဘက်ကိုပါပြောင်းပြောဒုက္ခသစ္စာဘုံဘောဘာသစ္စာဘုံဘောလည်းဒုက္ခသစ္စာပဲဘုံဘောလည်းဒုက္ခသစ္စာပဲဆိုတာဓမ္မကြီးကိုဖတ်ဆင်းတယ်မှန်ပါနံပါတ်မှာပါသစ္စာဝိညာဏယောသာရဏဖတ်တာဝေဒနာဆိုတာဒီပါသစ္စာဒုက္ခသစ္စာအဲ့တော့ခင်ဗျားတို့ကြောက်မှာသင်္ခါမင်းရဲ့ကျင့်နေတာကခင်ဗျားတို့ကဒုက္ခသစ္စာလောက်နော်ဒါကဓမ္မရှင်ကဘာဖြစ်ဒုက္ခသစ္စာဖြစ်နေတော့ဩသင်္ခေတဘောကဒုက္ခသစ္စာဒါကသင်္ခေတမင်္ဂလာဖြစ်နေတော့ဘာလဲဒုက္ခသစ္စာအဲ့ဒါအဲ့ဒါကဘာလဲဘာတွေလဲဟာတရားဟောကြာကွက်ဆရာဓမ္မကူကြာကွက်ဆရာပွင့်ကြာကွက်ဟာဘယ်ကွက်ပါလဲမလဲဆိုတာမင်းတို့ပေါ်ပြီးပါဘယ်ကွက်ပါမျက်နှာမှာမနမမအူကြီးကျင်းလို့ဆောင်းပေးမယ်မရှိတော့ပါဘူး။မန်ကျသွား။သွားတယ်လား။ဟုတ်။ဒီကွာမှာမင်းသိစင်းလို့တိတ်ဖြစ်တာ။ဘာတော့ပြေ။မင်းတို့ကဒီကွာဘက်ကိုဘာသက်သာတော့မင်းတို့သိချင်မှာမှန်တယ်။
မှတ်ပါဘူးဆရာရထားတဲ့ခန္ဓာကြီးသိမှတ်တယ်ဗာမယခန္ဓာရောနှုတ်ခန္ဓာပေါင်းမှုခန္ဓာရစ္စခန္ဓာရဲ့အဲ့ဒါမှတ်နိုင်မှာကြီးတယ်ဘာလဲအဲ့ဒီဗာမယနဲ့ဒီစုနှုတ်ခန္ဓာဗာသစ္စာဒုက္ခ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 မင်းတို့ကဒုက္ခဒုက္ခအော်ဒီဉာဏ်လမ်းမောနေတာပါလားဆိုတော့ကိုယ့်ကိုပေါ်လာပါပါပါကျမ်းလားပါပါပေါ်တယ်လမ်းလဲနေတာငါကမြားစမှားကြတယ်ဆိုတော့ဒီနေ့လက်ထောက်ကြတယ်ပေါ်တယ်ပါပါပါတော်တယ်လားပါပါပါမနံပတ်ကိုမသိဘူးကြတပန်းဉာဏ်လည်းရတယ်မနံပတ်ကိုဒုက္ခဒုက္ခထုတ်ပါရဲ့ပန်းနဲ့ဒုက္ခသစ္စာဉာဏ်နဲ့မှသိခြင်းနဲ့ဒုက္ခသစ္စာလို့သင်နေတဲ့တရားဉာဏ်လုံးမျိုးဘယ်လိုဘယ်လိုဒီလိုဖြစ်နေပါကြဒါဖြင့်အရံဓမ္မကဘယ်ကွက်သိရမှာနှစ်နံပါတ်ကွက်နှစ်နံပါတ်ကွက်ကဘာသစ္စာခင်ဗျားတို့ကဘာသစ္စာလို့ဒုက္ခသစ္စာဘယ်လိုကမှသိခြင်းရဘာလို့ဘာလို့သိကြပြီသိကြပြီအဲ့ဒါလေတဲ့ဒီကမှာသုတ္တရကဏ္ဍကြီးကကာယမနသိပါရဲ့တဲ့ခန္ဓာ၅ပါးထဲမှာမနဆိုတဲ့စိတ်ဒီတော်ကလေးကမနဆိုတဲ့စိတ်သိလိုက်လို့သိရမယ်သူ့ကိုဒုက္ခတဲ့သူဒုက္ခတဲ့ဆရာရှင်ကျန်တာကအပေါင်းပေါ်လို့ဒုက္ခတဲ့ဆရာဖြစ်တာစိတ်ဒုက္ခတဲ့ဆရာရှင်ရင်ရှင်ဟောရှင်ဟောရှင်ဟောတယ်ရောဘုရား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 ဒုက္ခသစ္စာတော့မတော်မှန်လေးလားဒါကြောင့်ဓရမရဝိညာဉ်နဲ့ခန္ဓာဆိုတော့စိတ်ကလေးကိုရှိဆိုတော့အဲဒီကမှပဲမနာရဏရှိလားသလာရဏတွေကမနာရဏရှိလားသိကြမနာနာဆိုတာစိတ်နော်ရှင်းအဲဒါကိုခင်ဗျားတို့ကဒုက္ခဒုက္ခသစ္စာသိပါရမယ်ကိုယ့်စိတ်ကြီးကိုသိဉာဏ်နဲ့ခန္ဓာပါဟမ်ဘယ်လိုလဲဘယ်လိုလဲဆက်ကြည့်တော့ဆယ်လေးလည်းရောင်းပါလေကြီးလိုက်တော့ဆင်းအမှဆွမ်းလေးကဆွဲတာကိုစစ်စစ်ကြည့်နေကိုတာရနေတဲ့ဒုက္ခပါဘူးလားမှန်ပါဘူးအဲစိတ်တော်ကဒီရတာတာမရှိဘူးလားဒီရတာဆက်ဆံတာပါတာကပါရနော်အဲဒါရနေဒီပြည့်ရဆွဲပါရတော့တတ္တရဆွဲပါရမှုကောင်းလားပါရမှုတဏ္ဏမလာဘူးလားမှန်ပါဘူးမြန်မလားဩဒါဖြင့်ဓရမအကျင့်ဆရာဘုန်းကြီးကသုတ္တမိဘနာဆရာကလေးကိုယူထားတယ်ခင်ဗျားတို့ရောက်ကြတယ်ဟုတ်ရောက်ကြတယ်နော်သုတ္တမိဘနာဆရာကလေးကစိတ်ဆံမျိုးဘုန်းကြီးယူထားပါတယ်အဲ့တော့ခင်ဗျားချင်းချင်းမင်းကြားလို့ခင်ဗျားတို့ကသိတယ်သုံးရရှိရကြီးရလို့ရှိရင်လည်းတက်တက်ကရှင်တို့ကောင်းတယ်ငလုံးပေါ်မသာရဘူးအမျိုးတရားရတော့ပေါ့နော်နာရယ်ကြည့်လိုက်ရအောင်နော်ကျက်စုပါတော်ပါအဲနှကောင်းရဲ့ကြည့်လို့ဆိုလို့နာကြည့်ရမှာပြတ်သွားလို့ရှိရင်ပါတော်ပါတော်ဒါလေးကရတာဖြစ်ဖြစ်ကိုစားတော့ပါတော်ပါဘောလေးကလည်းတကပတ်ဖို့ပါပါနဲ့ပါရလာလို့ကိုယ်သားရတယ်မလို့တမန်ဆိုကိုကြီးနဲ့ဆက်တယ်ကိုကြီးကမှတ်တာပေါ်ပါပါနဲ့ပါရလာလို့ကိုယ်ပါတာဒီလိုရတဲ့ကြည့်ရင်ရှင်ရှင်ကကြံကြည့်လို့တောင်းကောင်းနေနေတယ်ဟုတ်ကဲ့ကိုသားရမ်းမနေ့ကကြားဆင်းမနေရဘူးစိတ်စိတ်ကောင်းတာကြားကြားစိတ်ရဒီလိုစိတ်ကြီးမကောင်းဘူးစိတ်တွေစိတ်များတယ်ဆောက်ကြတယ်ဆိုတော့စိတ်ကြီးကောင်းတော့ငြင်းနေရှိပါဆယ်ရငါချောင်းနေတာပဲစိတ်စိတ်သားရမ်းကြားဘယ်လိုစိတ်ကြီးလဲငါကိုတက်သွားတဲ့ဆက်ကြတော့မင်းတက်ပဲနေတယ်သားရပါဘူးငမကောကြားအနာဘောကကျောလည်းဆုံးရတယ်။သုံးတာဒါပရိသတ်ရတာ။ဘောဆက်ကိုတရားရတာဘောဆက်ကဒီလိုရတယ်။တရားရတာတက်ပြကွာ။အနာဘောကွာ။တရားရတာဘောကွာ။တက်ပြကွာ။တက်ပြကွာမှရှိတယ်ဆိုတော့မှတ်ထားတယ်။ဟောရခြင်း။ဘုရားတရားဓမ္မတွေမှာအခုဝေဒါတဲ့စိတ်ဆက်နှစ်ချက်ကို
မြင်စိတ်ကလေးကိုပါရလို့ရှိရင်လည်းမြင်စိတ်ကဒုတိယဘုရားပါရတာကတတိယဘုရားအဲဒီသာရလို့ရှိရင်ခန္ဓာရောက်မှာခန္ဓာရောက်ဟုတ်သူကဟုတ်တယ်ကလောင်းမှာပဲဆိုတော့ဘောချက်ရောက်စိတ်ကလေးကဒါကဓမ္မကိုဒုတိယဘုရားပါရတာကတတိယဘုရားတဲ့ပါရတယ်ပါရတယ်ဆိုလို့ရှိရင်နောက်သာကြည့်ကခန္ဓာလောင်းမှာအန္တရာဥပ္ပယဘာမှာပဲဆိုတော့ဒီကမှမှားနေတာကိုဆိုတော့ပေါ်လာတယ်။ဘုရား။ရှင်ကရှင်ပါ။ဒါတော့မှမှား။ဓမ္မစိတ်ကမှမှား။နမညကသာဘုရားတို့ဘုရားတို့ကသစ္စာလို့ဟော။သစ္စာလို့ဟော။နမညနော်။ဘုရားသစ္စာလို့ဟောထားတာကခင်ဗျားတို့ကပါရနေတာသစ္စာသစ္စာပြော။ရှင်။ခင်ဗျားတို့ကပါရနေတာသစ္စာသစ္စာပြော။ဒါဖြင့်အဲ့ဒါသံဃာရှိတာဇာယံတွေကမှသူစဉ်ဒါဖြစ်တာသံဃာရှိတာသံဃာတွေကညက်ကြီးသုံးဘက်ကနှစ်ကနေပြီးလေဟုတ်လားသုံးဘက်သုံးအနေလေးရောလေးရနေပြတ်ပြန်ဆက်မဆက်ဘူးလားဆက်တော့အရင်ကြီးမသွားဘူးသွားပါဘူးအဲ့ဒါကြောင့်ပြိဿကမှုကဆဲရကြီးရလေရတာဒီဘယ်ကအမှမပြန်နိုင်လို့လေရတာဒါပြန်နိုင်မှာဘုရားဓာပြန်နိုင်မှာလည်းဘုရားကျင်ဘုရားဗန္ဓိကရောဓာပြန်နိုင်ဘုရားဘာနာဝံဖြစ်ကြပါလိမ့်နံပါတ်နဲ့ကျင်နိုင်ကြဒုက္ခသစ္စာကိုဒုက္ခသစ္စာဖြောင်းလုပ်နိုင်ကြတယ်ဉာဏ်လို့ဆိုတော့ကုသကုအသိကိုပုံရတာပါပဲသူသင်္ခိုးကဒီကကပြန်ပြန်လို့ကိုယ်ကြည့်ရမယ်။ဘာမှညာမှာ။အဲ့ဒီပြန်ပြလိုက်တဲ့အခါကျတော့ဘယ်နဲ့ဒုက္ခသစ္စာကွာ။ဒုက္ခသစ္စာကွာဖြစ်ပိုင်းမှန်ပါ။ဟုတ်လား။ဒီသူကဒုက္ခသစ္စာကွာဖြစ်လို့ရှိရင်နောက်တမှုရဲ့သစ္စာကွာမလာတော့။လာပါ။အဲဒီလိုကတော့ဒုက္ခသစ္စာဖြစ်လို့ရှိရင်ဘယ်ကမှတတိယကွာတမှုရဲ့သစ္စာပဲလို့။သရုပ်ကဒုက္ခသစ္စာမလာတော့ဘူးဆိုတော့မဖြစ်ဘူးသူလည်းလက်ကပေါ်ပြီးမှဆောဒီလိုဆိုတဲ့အတွက်ကျင်းတော်ဒုတိယကောဆိုဒုတိယကောမှာတော့မှန်မှန်တရားဓမ္မတွေတော်ကောမှာမှန်မှန်ဒုတိယကောမှာမှန်မှန်နေတယ်ဆိုတော့ဘောကြအဲဒါကြောင့်ဒီမှန်မှန်ကြီးမှန်ပြီးတော့မှဆိုတော့ဘောရလို့ကျင်းအပြုရပြေတယ်မမာရုံကပြန်မနဲ့ဒီကံအလူတန်းတူတယ်ဘောဘောဘုရားတော့ဘာဖြစ်ကြပြရမှာဘုရားဖြစ်ကြပြရအဲ့ဒါမဖြစ်တဲ့ကသေသွားရင်မဖြစ်ဘူးနည်းမဆုံးတဲ့ကဘုရားဖြစ်ကြပြရဘုရားဟမ်ဒုက္ခသစ္စာနဲ့ဒုက္ခသစ္စာလည်းဒီကံလည်းယူရတာဒီမျိုးဒုက္ခသစ္စာနဲ့ဒုက္ခသစ္စာနဲ့မမျိုးကံရတာဒီမျိုးယူကံတယ်ဒီကံလားသူချင်းဘူးမျိုးချင်းဆုံးနဲ့သွားရတာရမရမနဲ့လမ်းခုမှာမသွားဘူးသူကြောက်ပြေကောင်းမှာရတဲ့ပေါ်လာအဲဘယ်ကွဟောအရေးကြီးရင်ကွာနမနဲ့ဒုက္ခရကွာဒုက္ခရှိဘာသာဘာသက်ဆရာအဲကုဒုကဘာသက်ဆရာလိုက်ဆိုဆိုရေးကြည့်မန်ဆိုဆိုဘာသာနမဘာပြောင်းတော့ဒုက္ခသစ္စာပဲပြောင်းတော့အဲ့ဒါကြောင့်ဟိုငမရလို့တော့မဖြစ်တော့ဘူးဆရာသမီးကမှရတာမှာငမရလို့တော့ဘာမှမမှန်ဘူးဘာမှမမှပါလာတယ်ဟိုငမရတော့ဒါရေသတ်တဲ့ဒါရေပါလာတော့ဟမ်ရေတော်ကိုပြန်ပေးနေတယ်ဆရာသမားကောင်းဆိုလို့ဆရာမတို့ကြားပါဆိုလို့ဆရာကတော့ဒေါ်ဟင်းကဒါရေပါဒါကြောင့်ဆင်းမဆောင်ဆံရပြောကြနေတယ်ဆရာကဆရာကမှကွာတယ်မာနမနာသူကမတွေ့ရင်ဒါရင်ဘလောက်တာရှိတော့မင်းဘယ်လိုဖြစ်ကြပါအဖုံးမရှိအဖုံးမရှိဒုက္ခဆင်းမရှိဘာကြအဲ့ဒီမှာဝရမလေးခင်ဗျားတို့တိုင်ပြေကြည့်ပါတဲ့ဘုန်းကြီးတို့ထားတဲ့ရှိရှင်တာရဲ့ပြေနော်အဲ့ဒါငြိမ်းသက်ပေါ်လာတဲ့အာယုဖြစ်နေတယ်ဒါလည်းပဲနေညောင်းအဲ့ဒီငြိမ်းတဲ့ဆုကိုဘုရားကောင်းလိုက်ကြလို့မလားရှင်။မြင်လိုက်ဆိုလို့မြင်နေလို့မနာရရမိုင်ငါးပါးနဲ့ဟ
အောင်သူကမြင်ပြီးပြက်တာပဲငမ်းမရှိငမ်းငမ်းဆက်လိုက်တော့မြင်ပြီးပြက်သွားတာသူကလေးကမြင်လာတာဖြစ်တာမမြင်လာတာဖြစ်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 မှာအဲ့ဒါမြင်ကလေးဖြစ်ဖြစ်ဟုတ်လားအဲ့ဒါဖြစ်ဖြစ်ဖြစ်လိုက်တော့မှသူကဘာသက်သာပါအဲ့ဒီကမှဒုတိယကောဟာဒုတိယကောလို့ပြန်ပြောဒုတိယကောရဲ့ဒုက္ခဒုက္ခမြင်ကလေးအဲ့ဒီဆက်မှာပဲနော်အဲ့ဒါကြရပါသစ္စာ။အဲ့ဒါကြောင့်ဟောမင်္ဂလာဓမ္မကြီးတွေ။အော်မြင်တဲ့စိတ်ကလေးတွေ။မြင်တဲ့စိတ်တွေရှိပါလို့သူပြောလိုက်ပြီ။မှန်ပါဗျာ။ကြရဓမ္မကြီး။မှန်ပါ။မြင်တဲ့စိတ်တွေရှိပါ။အဲ့တော့မြင်တဲ့စိတ်တွေဆိုတော့ဒီစိတ်ကဆိုတော့စိတ်ကြီးစိတ်တဲ့ဓမ္မလေးကဒုတိယပေါ်မှာပါသစ္စာဖြစ်တယ်။မှန်ပါဗျာ။အော်ဒုက္ခသစ္စာဘာဖြစ်လဲ။အဲ့ဒါအော်မြန်လေးကပြတ်သွားပြီတဲ့ဒီလိုရှိတဲ့မြန်လေးသမာဓိကြီးသမာသင်္ကပ္ပသမာဝါမသမာဓိသမာသမာဓိဆိုတဲ့မဂ္ဂ၅ပါးနဲ့ဖြစ်ပြတဲ့မြန်ဆိုတဲ့မရှိဘူးလို့ကြည့်တာကမဂ္ဂ၅ပါးနဲ့မြန်လေးမြန်လေးကဒီလိုကမဂ္ဂသစ္စာဖြစ်သွားတော့မြန်လို့ပါရတယ်ဆိုတော့ဒီပြရတတ္တရာကွက်လာပြီဟာတတိယကမလာရင်သရုပ်ကွက်ခန္ဓာတော့လာအောင်မလားမလာပါဘူးပြေပြေတော့မလာပါဘူးမလာလို့ရှင်ဘာဓမ္မတို့ဘာကြောင့်ရပ်ဖုံးစာဝန်ကဒုတိယကွက်ဒုက္ခသစ္စာမှန်ဖြစ်ဖို့ရောပြင်းနေရေဆရာသမားကြီးမှန်ပါဘူးဘာလာကြဒါကြောင့်မင်းတို့ကလေးကိုမြင်ရင်ဘာလို့ပြောမလဲဘာကြောင့်ဒုက္ခဖြစ်လိုက်ဆိုဖြစ်တဲ့ဆရာမိစ္ဆာနော်အဲ့ဒါသုဘကပါသစ္စာသုဘကသုတာလေ။ဘာမှလာရရောခန္ဓာတောင်းတဲ့ကံပြတ်သွားပြီ။ပြတ်သွားတဲ့ကအတ္တရာကောမလား။တတ္တရာကောမလားတဲ့ကသုခကွဲ့သတ်သိ။ဘုရား။အေးဒါကြောင့်ဒီနေ့ကြွရမှာဖြစ်တယ်။သိက္ခာပုဒ်သိက္ခာ။အဲ့ဒါအလုတ်ဆံပြတယ်ဗျာ။ဘန္ဒရာဓမ္မရောရာသံဃာတွေကြောကြောပန်းဟိတံတွေကြောကြောလောကရဲ့သုတံကြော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 သိနာရဲ့ပေါ်တယ်။ဟောတယ်ပါလေ။ဒီတော့ကပတ်တယ်။ဒုက္ခတော့ဟာဒုတိယကောဆိုပန်းပန်း။အော်မနာရနာကိုမနာရနာဆိုတဲ့ဖြစ်။အဲဒီကဒုက္ခတွေဆိုသိတာလေ။ဒုက္ခတော့တတိယကောလာသေးတယ်။ဒုက္ခတော့ဒုက္ခတော့မနာလို့ဖြစ်။မင်္ဂဝါသခန်းတပ်ဘောဒုက္ခသစ္စာသိသွားလို့ပတ်တာပါ။မှန်ပါဘူး။နည်းနည်းပြောပါ။ဒုက္ခသစ္စာသိသွားလို့သံဃာရှင်းဆက်သေးရဲ့။ဆက်တော့ဒါဖြစ်တာ။ဒါရင်နှကောင်းကမဲပြီးနန္ဒကလေးကလည်းပန်လို့ပါ။ဘယ်သစ္စာကဘယ်ကထမ်း။မှန်ပါဘူး။ဘာသစ္စာ။မှန်ပါဘူး။အော်ဟုတ်သစ္စာသစ္စာသစ္စာ။ဟုတ်ဒီကြတာတော့ဖြစ်ပြီးကြရတဲ့ဖြစ်တာပြုလုပ်တာကိုဒီပါရဒုက္ခသစ္စာဘာသစ္စာအဲဒီဒုက္ခသစ္စာနောက်ကနေဖြစ်ပြလို့သိလိုက်တာရတော့ဟာဒီဒုက္ခသစ္စာသိကြတယ်မဆွနိုင်ဘူးလားအိုးဒီလိုဖြစ်သွားတော့မှဒီပါရမရမှာအော်ဒီကဒုက္ခသစ္စာဒီရတာတာဖြစ်နေရကွတ်နော်အခုတော့ဖြင့်ဒီရတာတာဖြစ်နေရဒီကနေ့တာတာကတာဝရစရံဖြစ်ပြီးဒုက္ခသစ္စာလို့သာသိတာ။ဟုတ်ပါဘူး။ဉာဏ်။ဒုက္ခသစ္စာလို့သာသိတယ်ဆိုတော့ဒုက္ခသစ္စာကဘာဒုက္ခသစ္စာလို့ဆို။ဟုတ်ပါဘူး။ဘယ်မှာဒီမှာပေါက်မှားတဲ့ဘွက်ကိုနော်။ဟုတ်ပါဘူး။ဉာဏ်မလား။ဒီပေါက်မှားလေရ။ဒါကြောင့်ရသပုဒ်ဉာဏ်ရ။မစွန့်နိုင်ဘူး။ဘုရားမှာကြာစီတဲ့ဉာဏ်မရကြဘူး။ဟုတ်ပါဘူး။ဒါဘူးနော်။ဒါကြောင့်နာမ်ဒီလောဘသတ်ကလေးပေါ်ရင်ပေါ်ရင်ပါလို့ကြာဘုရားကဘာတစ်ဟာဒုတိယကောဒုတိယကောဘုရားကသတ်ဖြစ်ပြီဟုတ်လားသူကလည်းကအဲ့ဒါမဟုတ်တဲ့ဆရာကတပန်းဆရာလုံးဟာသမှုရသစ္စာသက်သာကူတာကူခံရတယ်မကူတော့ပါဘူးလို့သူကြားရင်ဆက်လိုက်တာညံ့မလားကြားရင်ဆက်လိုက်တယ်ဆိုတော့ဟိုညားလို့ပြတ်သွားလိမ့်လားအဲမင်းကတော့သူတို့ကညာရတယ်အဲဒီမက္ကမူကန်ဆက်လိုက်တယ်မာကိုယ်ပေါ်မှာရားတယ်ရံနဲ့ကောင်းတဲ့စိတ်ပေါ်ရင်ပါလို့နားတာလုပ်ပေးနေကြတယ်မာကြီးတို့ဒါတို့မှတ်ကြလုပ်ပေးနေတာလုပ်ပေးနေကြအဲဒီစာရေးကရင်ကတိုက်ကြည့်ကြောက်ကြည့်နေလို့ရှိရင်ဒါလုပ်ဖြစ်နေတာကိုယ်ပေါ်မှာ
ရရရနာရဆိုသုံးခုဝဇနာကိုပါလိုက်ကြဒီကဘာဖြစ်လဲဘာဖြစ်လဲဘယ်ကွက်ချင်းမဂ္ဂဒေသာကဘုရားဓမ္မတို့သူ့နောက်ကလောက်မှာနှစ်နောက်ကလောက်မလားတော်လာတော့သုံးခုဆက်မလိုက်ဘူးလားသုံးသမုဒ္ဒရာသစ္စာကိုဆက်ပလိုက်ဘူးနော်ဟောကျန်လိုက်ရင်ဒီရင်တော်အောင်